ကရင်ပြည်နယ်အတွင်းရှိကိုဟာကိုကိုမူလတန်းကြိုကြောင်များအား2024 2025ခုဘဏ္ဍာရေးနှစ်အတွက်ထောက်ပံ့ငွေပေးရတဲ့အခမ်းအနားကိုယမန်နေ့နနက်10:00ကဖအံမျိုးဇွဲပင်ခမ်းမမှာကျင်းပပြုလုပ်ခဲ့ပါတယ်အဒီအခမ်းအနားမှာပြည်နယ်ဝန်ကြီးချုပ်ဦးစောမြင့်ဦးကကလေးငယ်များဟာ၎င်းတို့ပတ်ဝန်းကျင်မှာရှိတဲ့အရာရာတိုင်းကိုလေ့လာသင်ယူနေတာဖြစ်တဲ့အတွက်ဆရာမများကလည်းကလေးသူငယ်များဤဆံများဖြစ်နေရန်လိုအပ်တကယ်သို့ကလေးငယ်များသင်ယူလေ့လာနိုင်အောင်ပတ်ဝန်းကျင်ကောင်းများကိုလည်းဖန်တီးပေးရမှာဖြစ်ကြောင်းမူချိုဆရာမများအနေဖြင့်မူချိုအရွယ်ကလေးသူငယ်များကိုအကျင့်စာရိတ္တကောင်းမွန်တဲ့နိုင်ငံတော်အတွက်အားထားရတဲ့လူတော်လူကောင်းလေးများဖြစ်စေရန်ပြုစုပျိုးထောင်ပေးကြရန်တိုက်တွန်းပြောကြားခဲ့ပါသည်အဲ့ဒီနော်အမှတ်တေဖအံမူလတန်းချိုကြောင်နှင့်အမှတ်နှစ်ဖအံမူလတန်းချိုကြောင်တို့မှရင်သွေးငယ်လေးများကကြပြတေးတခြင်းများဖြင့်တီးဆိုးဖျော်ဖြေကြရာပြည်နယ်ဝန်ကြီးချုပ်နှင့်တာဝန်ရှိသူများကကုန်ပြုစုငွေများပေးအပ်ချင်းမြင်ပြီးပြည်နယ်ဝန်ကြီးချုပ်ကဖအံမျိုးနှင့်အတွင်ရှိကိုအားကိုကိုမူလတန်းချိုကြောင်62ကြောင်အတွက်ငွေကျပ်585သိန်း6000ကျပ်ကို၎င်းပြည်နယ်မိခင်နေကလေးစောက်ရှောက်မှုကြီးကြပ်ရေးအဖွဲ့နာယကဒေါ်နန်းပေပီမြေကလှိုင်းပွဲမျိုးနှင့်အတွင်ရှိကိုအားကိုကိုမူချိုကြောင်42ကြောင်အတွက်ငွေကျပ်403သိန်း2000ကို၎င်းပြည်내တရားလွှတ်တော်တရားသူကြီးချုပ်ဒေါခင်ဆွေထွန်းကကော့ကရိတ်မြို့နယ်နှင့်တနောင်ကြီးမြို့နယ်အတွင်းမှာရှိတဲ့တရင်တပ်ဖွဲ့များမှကိုအားကိုကိုမူချိုကြောင်ကိုကြောင်အတွက်ငွေကျပ်68သိန်း4000ကျပ်ကို၎င်းပြည်내စီးပွားရေးရာဝန်ကြီးဦးစောခင်မောင်မြေကမြောက်ဒီမြို့နယ်အတွင်းမှာရှိတဲ့ကိုအားကိုကိုမူချိုကြောင်2ကြောင်အတွက်ငွေကျပ်19သိန်း2000ကျပ်ကို၎င်းပြည်내လူမှုဝန်ထမ်းဦးယုံပြည်내ဦးစီးမှုကကမမောင်မြို့နယ်အတွင်းမှာရှိတဲ့ကိုအားကိုကိုမူချိုကြောင်2ကြောင်အတွက်ငွေကျပ်9သိန်း6000ကျပ်ကို၎င်းအသီးသီးထောက်ပံ့ပေးအပ်ခဲ့ကြကကိုအားကိုကိုမူလတန်းချိုကြောင်များဆရာဆရာမများကိုစားဆရာမတဦးကကျေးဇူးတင်စကားပြန်လည်ပြောကြားခဲ့ပါတယ်။အင်ဒီနယ်အတွင်ရဲရွာပြည်သူလူထုလူမှုရေးအဖွဲ့အစည်းများနှင့်တပ်ရင်းတပ်ဖွဲ့များတီထောင်ဖွင့်နေထားတဲ့ကိုအားကိုကိုမူလတန်းချိုကြောင်116ကျောင်းရှိပြီးတာဝန်ခံဆရာမတဦးလည်းယင်းတလ5000ကျပ်နှုန်းဖြင့်တစ်နှစ်3သိန်းကျပ်စာသင်ဆရာမတဦးလည်းယင်းတလ3000ကျပ်ဖြင့်တစ်နှစ်3သိန်း6000ကျပ်ကိုအားကိုကိုမူလတန်းချိုကြောင်တစ်ကျောင်းလည်း9သိန်း6000ကျပ်နှစ်စဉ်ထောက်ပံ့ပေးလျက်ရှိပြီးယခုနှစ်တွင်ကိုအားကိုကိုမူချိုကြောင်116ကျောင်းအတွက်စုစုပေါင်းငွေကျပ်1113သိန်း6000ကျပ်ကိုထောက်ပံ့ပေးခဲ့ကြောင်းသိရှိရပါသည်။ဒီသတင်းကိုခရိုင်ပြည်ဆက်ကရိုက်ကူးပေးဖို့တာဖြစ်ပါသည်။